ဒီချက်ကိုသုံးဖို့ဆိုရင်တော့ brief ကပါနဲ့ချိတ်ဆက်ရမှာပေါ့ဩဒါလေးများလိုက်ခဲ့လိုက်တော့ Let's try the world of brief Wow အကောင်းကြီးအချင်းချင်းကိုလွှဲနိုင်တာတငယ်ချင်းကိုလေဖုံးပင်ဖြစ်ပြီးလို့ရတယ်လေကျောင်းကောင်းနေပြီချင်းမလား Wow ဒါဆိုရှော့ပြထွက်လိုက်ကြပါလေ Brief ပါ Wow wow Let's try the world of brief Brief ကပါကတာလိုက်တာ Wow